အလုံးမဲမင်္ဂလာပါရှင် Story Time Audio Book အစီအစဉ်မှာကြိုဆိုပါတယ်အခုတင်ဆက်ပေးမှာကတော့သမီးကြီးနဲ့သမီးငယ်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်ဟိုးရှိရှိတုန်းကရွာတရွာမှာလယ်သမားလင်မယားနှစ်ယောက်ရှိကြတယ်သူတို့ဟာလယ်ယာချောင်းမြောင်းပေါ်တဲ့အရမ်းမှာနေထိုင်ကြတာကြောင့်လယ်ယာမြေလုတ်ကိုင်းခြင်းနဲ့အသက်မွေးကြတာပေါ့အဒီလီမယားနှစ်ယောက်မှာချစ်စပွဲကောင်းတဲ့တမီးကျော်လေးနှစ်ယောက်လည်းရှိတယ်။တမီးတွေကိုချစ်လွန်းလို့မှဲ့ထားတဲ့နမဲတွေကိုတော့မှမခေါ်ပဲတမီးကြီးတမီးငယ်လို့ပဲခေါ်ကြတယ်။သူတို့နှစ်ယောက်ဟာချစ်စရာကောင်းတဲ့အရွယ်လေးတွေလည်းဖြစ်ကြတာပေါ့။တမီးကြီးနမဲကမတ်ပန်းမုံလို့ခေါ်ပြီးတမီးငယ်လေးနမဲကမတ်ပန်းငုံလို့ခေါ်တယ်။မတ်ပန်းမုံက12နှစ်အရွယ်ရှိပြီးဖြစ်တယ်လို့တမီးငယ်လေးမတ်ပန်းငုံကတော့12နှစ်အရွယ်ရောက်နေကြပြီ လယ်သမားလေးများဟာတမီးတွေကိုချစ်လွန်းလို့ဘဲသွားသွားခေါ်သွားလေးရှိကြတယ်။တမီးလေးနှစ်ယောက်ကလည်းမိဘဆုံးမတဲ့စကားကိုတသွေးမသိမ့်လိုက်နာကြတယ်။ဒါပေမဲ့တမီးလေးနှစ်ယောက်အနက်တမီးအငယ်လေးကအလွန်တော်လက်ချက်ချပြီးလိမ္မာရေးကြရှိတယ်။ဒါကြောင့်လေးလံထိုင်းမိုင်းပြီးစကားတော်တော်လက်လက်မပြောတတ်တဲ့တမီးကြီးထက်တမီးငယ်လေးကိုပိုအရေးပေးပြီးအလိုလိုက်ကြတယ်။လေသမားလေးများနှစ်ယောက်ဟာတမီးကြီးနဲ့တမီးငယ်ကိုအမြဲတမ်းလက်တွဲပြီးတော့ခေါ်သွားပံများတော့တမီးငယ်လေးကမြင်းမြင်းရကိုစူးစမ်းစင်ကျင်တွေးစားပြီးဖခင်ဖြစ်တဲ့လေသမားကြီးကိုမကြခဏမေးမြန်းပြောဆိုတတ်တယ်။အဲဒီလိုမျိုးတမီးငယ်လေးမေးမြန်းပြောဆိုတဲ့ခါတိုင်းလေသမားကြီးလည်းအလွန်ကျင့်တဲ့သဘောကျပြီးတမီးငယ်လေးမတီးသမျှအစစအရာရာကိုတွင်တင်ဆုံးမပြောပြလေးရှိတာပေါ့။သမီးကြီးဖြစ်တဲ့မတ်ပန်းမုံကတော့ဘာတခုကိုမှမေးမြန်းစူးစမ်းခြင်းလည်းမရှိဘူး။စကားများစွာလည်းမပြောဆိုဘဲသူ့ဘာသာနေသက်သလိုနေတာပေါ့။ဒီတော့လဲသမားကြီးကသမီးကြီးအပေါ်မကျင့်မနှက်ဖြစ်လာတယ်။ဒါကြောင့်သမီးငယ်လောက်အသုံးမကျတဲ့သမီးဆိုပြီးအပြစ်တင်ပြောဆိုတတ်တယ်။ဒါပေမဲ့သမီးကြီးဖြစ်သူကတော့ဘာမှပြန်မပြောဘဲတိတ်တိတ်ဆိတ်ဆိတ်သာနေတာပေါ့။ဒီလိုနဲ့တနေ့တော့တာဖာ၃ယောက်လဲတော့တဲ့ကိုဆင်းသွားကြတယ်။အဲဒီအချိန်မှာစပားပင်တွေပွေပွေလှုပ်သမျှတီးပွင့်နေရကိုတမီးငယ်မြင်တွေ့ရတော့သူ့ရဲ့ဝတ်တီအတိုင်းဖေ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 ဟိုမှာကြည့်ပါဦး။စပားပင်အချို့ကကိုင်းညွတ်ကြနေပြီးစပားပင်အချို့ကတော့ဖျောက်မတ်စွာနေနေကြတာကိုတွေ့လား။တမီးအပြင်ပြောရရင်ဖျောက်မတ်စွာနေတဲ့စပားပင်တွေကမာနထောင်လွှာဝင့်ဝါတဲ့ပင်တွေဖြစ်ဟန်တူပြီးဒီအပင်တွေနာကစပားပင်တွေအချို့ကအောက်ကိုကိုင်းညွတ်ကြနေတာဟာမိမိကိုယ်ကိုနှိမ်ချတဲ့စိတ်နှလုံးရှိတယ်လို့တမီးတော်ထင်တာပဲလို့မေးမြန်းစူးစမ်းလိုက်တယ်။တမီးငယ်လေးရဲ့စကားကိုကြားတော့လယ်သမားကြီးလည်းအလွန်သဘောကျသွားပြီးစိတ်ထဲမှာလည်းကျေနပ်သွားတာပေါ့။ဘာမှမေးမြန်းစူးစမ်းခြင်းမရှိတဲ့တမီးအကြီးဘက်ကိုလှဲပြီးကြည်စမ်းတင်းတင်းကြီးမရှက်ဘူးလား။ကိုထက်ငယ်တဲ့သမီးငယ်လေးကညံ့အမျော်အမြင်နဲ့စင်ညင်လုံးတရားကြည့်တလို့သမီးမှာတော့အကြီးဖြစ်လျက်နဲ့ဘယ်နေရာမှမှအသုံးမချအသုံးမဝင်ထုံထုံတိုင်းတိုင်းကြီးဖြစ်လို့နေပါရောလားလို့အပြစ်တင်ပြောဆိုလိုက်တယ်။ဒါကြောင့်သမီးကြီးထက်သမီးငယ်ကပိုပြီးလိမ္မာရေးကြပိုရှိတာပေါ့လို့ဆိုပြီးလယ်သမားကြီးကသမီးငယ်ဘက်ကိုစောင်းပေးပြီးတော့လိမ္မာရေးကြောင့်ပိုရှိကြောင်းပြောလိုက်တယ်။ဒါပေမဲ့တမီးအကြီးကတော့ထုံးစံအတိုင်းဘာမှပြန်မပြောဘူးဒါနဲ့လေသမားကြီးလည်းလေတဲကစပားပင်နှစ်ပင်ကိုနှုတ်ယူလိုက်ပြီးတမီးကြီးနဲ့တမီးငယ်ကိုပြားပြီးခုနကတမီးငယ်ပြောသလိုပဲကြည်စမ်းတမီးတို့ဒီစပားပင်ကိုသူဟာမာမာနမရှိထောင်လွှားခြင်းမရှိပဲသူကိုမှစပန်းနံတွေတွဲရရွဲ့နဲ့ဘလို့မှမမတ်မထောင်နိုင်ရှာဘူးဒါပေမဲ့သူကတူတာဝင်ကိုကျေပွန်စွာထမ်းဆောင်နိုင်ခဲ့တယ်။ဟော်ရီအပင်ကိုကြတော့ကြည်စမ်းပါဦး။အပင်ကသာမိုးဝါကိုမမတ်ထောင်တတ်နေတယ်။သူကိုယ်ပေါ်မှာဘာအသီးအနှံမှမရှိဘူး။အလက်ကားပဲ။ကဲ၊တမီးတို့တွေ့ကြပြီနော်လို့ဆိုပြီးလယ်သမားကြီးကတမီးနှစ်ယောက်ကိုသူ့အယူအဆကိုပြောပြလိုက်တယ်။ဒီလိုနဲ့လယ်သမားကြီးနဲ့တမီးနှစ်ယောက်ဟာရှေ့ကိုဆက်လျှောက်လာခဲ့ကြတာပေါ့။သူတို့ရှိမှတွေ့ရရတော့ကိုရေကန်တကန်ပဲအဲ့ဒီရေကန်ထဲမှာဘဲတအုပ်ရေကူးပြီးတော့ဟိုဟိုတီတီသွားလာနေတာကိုတွေ့လိုက်ရတော့ထုံစံအတိုင်းပဲတမီးငယ်လေးကအဖေဖေဖော်မကြည့်ပါအောင်ဘဲလေးတွေရေကူးနေလိုက်တာဒီဘဲလေးတွေကရေထဲမှာပေါ်နိုင်တာသူတို့အမွေဖွားဖွားကိုလုံးတွေကြောင့်မဟုတ်လားလို့မေးလိုက်တယ်လေသမားကြီးကလည်းငါသမီးလေးကတော့လေ
တွေးလိုက်ရင်အမှန်တွေကြည့်ပဲဒါပေါ်သမီးရဲ့ဘဲလေးတွေရေပေါ်မှာပေါ်နိုင်တာသူတို့အမွေးအမြင်တွေကထူလို့ပေါ့အမွေးအမြင်မရှိရင်သူတို့ရေထဲမှာဘဲပေါ်နိုင်ပါမလဲလို့ကျင်းနဲ့အာရဟန်နဲ့ပြောလိုက်ပြန်တာပေါ့သမီးကြီးကတော့ထုံစံအတိုင်းပဲတုတ်တုတ်မှမလုပ်ဘူးတဲ့ဘာမှဝေရောက်ပြောဆိုခြင်းမရှိခဲ့ဘူးသူတို့သားဖာ၃ယောက်ဟာရှေ့ကိုဆက်လက်ပြီးတော့လမ်းလျှောက်လာကြပြန်နေလေကန်သေးနှစ်ပြီးနားမှာဘဲငန်းတအုပ်လေတံကိုဆမ်းပြီးတကီးကီးနဲ့အော်ပြေးနေတာကိုတွေ့ရတော့ထုံစံအတိုင်းသမီးငယ်ကအဖေအဖေအဲ့ဒီဘဲငန်းတွေအတန်ထွက်အောင်အော်နိုင်တာသူတို့လေပင်တွေရှိလို့မဟုတ်လားဟင်လို့ပြောလိုက်ပြန်နေသမီးပြောတာမှန်လားဖေအဖေရောဘလို့ထင်လဲလို့ထပ်မိတာပေါ့လေသမားကြီးကလည်းမှန်လိုက်တာသမီးရဲ့ဟုတ်တာပေါ့သူ့လေပင်တွေရှိလို့သူဟာအတန်ထွက်အောင်အော်နိုင်တာပေါ့ငါသမီးငယ်လေးကတော်လိုက်တာလိမ်မာလိုက်တာအစစအရာရာအမှန်တရားကိုဒီအသက်အရွယ်လေးနဲ့ရှာဖွေနိုင်စွမ်းရှိပါပေတယ်။သမီးငယ်ရဲ့အမကြီးကတော့ဘာမဆိုအရာရာဖြင်းအပ်ပြီးတော့နှုံချလွန်လာတယ်။ဒါဆိုရင်သူဟာသူများရဲ့ဝန်နှန်းတာဖြစ်တော့မှာပဲ။ငါသမီးလေးကတော့လူအများမိကိုအားထားရတဲ့ဆရာတဆူလိုလူရင်မိုးလူရင်ဂျုံကြီးတယောက်ဖြစ်လာမှာအဖေမြင်ရောက်သေးတယ်လို့ဆိုပြီးသမီးအကြီးကိုနှိမ့်ပြီးသမီးငယ်ကိုအရေးပေးပြီးတော့ပြောဆိုလိုက်တယ်။ဒီအခါမှာတော့သမီးကြီးကသူ့အဖေပြောတဲ့စကားကိုလက်မခံတော့ဘူး။အဖေဒီလိုမပြောပါနဲ့။သမီးကြီးအတူတူတဖက်သက်ဖိနှိပ်ပြောတာမတရားပါဘူး။အဖေပြောတဲ့အတိုင်းသာဆိုဖားရီဘာဖြစ်လို့အတန်ကြဲကြဲလောင်လောင်အော်နိုင်ရတာလဲ။ဖားရီမှာလေပင်ရှည်ကြီးတွေရှိလို့အော်နိုင်တာလားလို့ပြောလိုက်တယ်။ဒီတော့လဲသမားကြီးနဲ့သူ့သမီးငယ်နဲ့အံ့အားတင်သွားပြီးအကြောင်းတစုံတရာပြန်မပြောနိုင်မဲငိုင်းသွားကြတယ်။ဒီအခါကျမှဖခင်လဲသမားကြီးကစဉ်းစားမိတယ်။ငါသမီးကြီးနဲ့သမီးငယ်နှစ်ယောက်ရှိတဲ့ထဲမှာသမီးငယ်ကတွက်လက်ချက်ချာသလားပေါ်လွင်စွာဝင့်ဝါပြီးနေခဲ့တယ်။ငါသမီးကြီးကတော့ဘယ်နေရာမဆိုထင်းထင်းပေါ်ပေါ်နေလို့မရှိဘူး။ပြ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 တူတူသိသိနေတဲ့သူပဲ။သူတို့နှစ်ယောက်မှာတယောက်ကပေါ်လွင်ဝင့်ကြွားစွာနေတတ်မှုကြောင့်ငါထင်ကြီးခဲ့မိတယ်။သမီးကြီးကတော့အနေအထိုင်းပြည်ပြားတူသိမ့်မှုကြောင့်အရင်နှုံနေအသုံးမကျဘူးဆိုပြီးငါသမီးကြီးကိုအထင်သေးခဲ့မိတယ်။ခုတော့ကြည်စမ်းဘဲငန်းတွေရဲ့အတန်ပြဿနာမှာတော့သမီးကြီးကသမီးငယ်ထံအဆုံးအဖြတ်ပုံမှန်မှန်ကန်သိကြသေးတယ်။လောကကြီးမှာငါသမီးနှစ်ယောက်လိုလူနှမျိုးနှစ်စားရှိပါလေ။အဲ့ဒီတည်းမှာပေါ်လွင်ထင်ရှားပြီးတော့ဝင့်ဝါစွာနေတဲ့သူကိုလည်းအထင်မကြီးလို့ရတိုးသိပ်ပြပြစွာနေတဲ့သူကိုလည်းအထင်အမြင်မသေးသေးရဘူးဆိုတဲ့လောကတရားကိုငါနားလည်သွားပါပြီတဲ့အဲ့ဒီလိုနဲ့လေသမားကြီးဟာသမီးကြီးနဲ့သမီးငယ်ပေါ်အထင်မြင်လွဲမှားစွာထားခဲ့မိတာကိုနောင်နာရရှိသွားခဲ့တယ်။ဒါကြောင့်တချို့ကလေးတွေကစကားကိုတွတ်တွတ်ချက်ချက်ပြောတတ်ကြတယ်တချို့ကလေးတွေကြတော့တော်ယုံတန်ယုံနဲ့စကားကိုတွတ်တွတ်လပ်လပ်မပြောတတ်ကြဘူး။ဒါပေမဲ့တွက်လက်ချက်ချလို့ဆိုပြီးလည်းအထင်မကြီးရဘူး။ဘာမှမပြောတတ်မဆိုတတ်ဘူးဆိုပြီးအနှုံးအားလိုလည်းမတတ်မှတ်ရဘူး။ဘာဖြစ်လို့လဲဆိုတော့ပြဿနာတစ်ခုပေါ်လာမှဝင်ရောက်ဖြေရှင်းနိုင်နေဆိုရင်သူဟာအသူနှုံသူတယောက်မဟုတ်တော့ဘူး။မလိုအပ်လို့မပါလွှားခြင်းလို့မပြောတာပဲဖြစ်ရမယ်။အခုသမီးကြီးနဲ့သမီးငယ်ပုံမြင်လေးကိုဖတ်ပြီးကြပြီဆိုတော့ဒီသဘောတရားလေးကိုနားလည်လိမ့်မယ်လို့ထင်ပါတယ်ကွယ်အခုတင်ဆက်ပေးမှာကတော့မရီတက်တဲ့မင်းသမီးဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်တခါတုန်းကရွာတရွာမှာညီကို၃ယောက်ရှိကြတယ်အကိုကြီးရဲ့အကိုလက်ရဲ့အကိုထွေးရဲ့ဆိုပါတော့အငယ်ဆုံးဖြစ်တဲ့ကိုထွေးကိုတော့တအိမ်လုံးကအထင်သေးပြီးအနိုင်ကျင့်လေးရှိကြတယ်။တနေ့တော့တားကြီးဖြစ်တဲ့ကိုကြီးဟာတောထဲကိုထင်းသွားကိုပို့စီစဉ်တော့အမေဖြစ်သူကစားကောင်းတောက်ဝယ်တွေကိုတောထဲမှာစားဖို့အတွက်ထည့်ပေးလိုက်တာပေါ့။ဒီလိုနဲ့ကိုကြီးကတောထဲကိုလည်းရောက်ရောအဖိုးအိုတယောက်နဲ့တွေ့တယ်။အဖိုးအိုကသူ့စားလောင်လုံးလို့စားစရာနည်းနည်းခွဲဝေပေးဖို့ပြောပေမဲ့အကိုကြီးကတော့သူ့ယူလာတာတယောက်စားပဲဆိုပြီးမပေးဘဲနေခဲ့တယ်။တော်ရဲရောက်လို့ထင်းခုတ်တဲ့အခါသူ့ရဲ့ပစိန်ကလည်းတပင်ကိုမထီးပဲလွဲကျော်သွားပြီးတော့သူ့ကိုပြန်ထီတာပေါ့ဒါနဲ့သူလည်းထင်းမရပဲနဲ့ဒဏ်ရာသာရပြီးအိမ်ကိုပြန်လာခဲ့ရတယ်အကိုလက်အလှဲရောက်တော့လေဒီတိုင်းပဲ
天没亚贝呢，因个天亚亚比罗贝变拉给亚的。二里罗过吹哈，都天狗多贝亚子罗，因嘛不咋拉波，因个没落节目，天来地亚巴拉波，没一个人让天没亚贝变拉拉拉，因嘛贝一一时时你罗打的。脑上一点不咋罗嘛贝，都过罗比咋的。阿米嘎勒，他明着奶奶奶，我瞧不过呗，特别来得的。第六呢，都到了个要到阿婆屋内住阿婆，阿婆屋个啥子要到呢？都来晚上阿爷那边，都来一嘟嘟为阿啥不转变身来的。阿里妈呗，高吹俺阿点大爷那个，都罗啥不？他明着个皮来到，都阿米特别来的，他明着那个，伊么正讲么呢？他明内很亚瑞一片。表来你那个追来呀路呗？第六呢，都罗你要哈瓦林奥沙来家拉波，沙到比罗阿婆乌嘎，今那的店名个苏查梅，阿娘表来哈里这边乌吉个口巴，阿米追家嘛，他从这下个追来梅路表皮脱大嘞，过吹嘞阿婆乌娘表来这边个口来着，得靠你嘛，阿妹一当血样都把你嘞，俺的讲个追来呀嘞。都来，俺我右边了变了啦，人嘛忙多啦呢，对呀嘞，带过跟的姑妈，俺一步问多给了不？阿里带过跟白些嘛，妈子妈了呢，妈吹走嘞，你也妈得米都要去家嘞。都如哈，需要俺过面咯，俺还没当着哭咯，想熬弄也没路，简约他家了不？第六呢，俺要到过吹也哩嘛。阿看那个文笔咯，麦子个水眼也没过脑袋。大妹妹，水眼也哥哥都来那提来打呢，来哈，看没亚罗贝跟你嘞。脑袋麦来个嘞，水眼没脑部问那边呢。都阿妈子骗你来帮我面咯，阿妈子个水来得卡，都来看没亚奥罗，阿妈子也过马尾跟你边呢。脑说麦追你来问那嘞。都个没来过干来着，都把干你了不？门内领导过吹个嘞，都俺个摆平了，可以撒开嘞。俺也过个呢，看没下来你妈都要嘞，哪个当然把来嘞？第六呢，管得苦嘞个撇大了，破肚了的八个，每个里都要个，小家里都要哪个，高高把俺来你家了，不听到不说呗，闹钟俺每个里个打不着，打碎来的。第六呢，都来个包大便哟。婆肚罗特别个嘞，每个里人呐，都是要婆肚罗来帮你啦。你们找无所必要，懒睡了，都来个包大便哟。都个懒嘛，学大那要过面咯，哦嘿，过年到呢。学大那要搞温水的卡，都罗来个包大便哟。第六呢，老手苗来个要多嘞。二里庙个不认得米罗哈，一没等地基比，每个人个得卡嘛，其他不用那么辛苦。不认得个嘞，都得米罗哥，以后不用俺老奶奶多个，得米罗呢比咱没路近了咯，路着着面面个，得米罗以后路就在咱那不？他们没没俺面家吧不？二里那个得米罗哈，不然妈妈得要去太原里咯。俺白他的路眼呢，都闹个，路可能乌丹西拉拉个追咯，没以为呢，没你那那边西来米耶。第一咯，不然子嘞，打俺个可比咯，得米咯呢，得他天命来把咯得来管。阿哥电视边马个咯，毛说呢，不如黑子说嘞，报名里边撇把一些。哦，是谁弄个？白眼的地庙嘛，毛说说嘞，留得要死个嘞。毛松爷，前那排是老妈，他走着苦到要家长，少你阿婆。楼下大拉进个，楼外么表楼内么？大进爷都一段楼比他嘞，两个里婆妈，来瑞呢装出比到大爷嘞。前那排是老，阿东表爷咪阿边没嘞，毛松哈都是把这妈咪过比，阿大妹阿嘞都么好不？都爷来么比伢的苦都大，阿咪表比你太阿婆。吃到这个，超过中里年的了，都也来这个了，但算哪里？忙说嘛，早上瑞开瑞个别呀嘛，别太么乱昂路，来慢来啥搞呢？一看一来，一月包哪里娘辈嘛，早上瑞开那边来点卡来，娘月对一包一包皮讲呗，先有所言，先有听你的，年有所言，年有听你的，如今呢一月过，一别开路也下包。
ตอนนี้ดอกข้ามารอพายานาทีพิเศษไหมฮะมังสวรรค์ละส่วนพยายามกูเจ้าสีอะไรมังสวรรค์เยอะไปเด็ดด้วยเลยไปยังไม่มีกูมีรอพี่จาราบมังสวรรค์จะยาวเตะเจ้ายิ่งเขี่ยชาเลยยังไม่เอากูไปยังยาวหลายเลยค่ะยังอยู่ตัวเอาเป้าเอาเป้าพี่ปีเสียงยังมีอยู่ด้วยเทนีรากูด้วยรอแอนอาเต็นตัวเลย ประตูมีอะไรตัวเล็กๆมีเมียนเอกามังสวรรค์มีมีลูกจ้างชาวเต็นเอทุกข์ค่ะไปยังไงเลยถ้าบอกใจยังไงแน่นอนมาใจยังไงเลยปรอเฮจิโก้ยังมีตัวเลยปรอเฮจิก้าอารมณ์สกามีอะไรนี่ลากันไว้ลูกตุสกับพี่มีเย่ประตูมาจ้างวันพี่ลูกมีอะไรบุเฉยสิเดียวตุกัดตานี่ลากันไปเลยที่พี่นี่เด็ดตา เป็นยังจีมาเลยปรอเฮจีเย็นเลยแตงโก้ไปเป็นโมมาตั้งนานนะจ้าปรอเฮจีโก้ส่งมาบุอาจารย์ท่านนี้เกล้าอะคือรอมังสวรรค์ก็ตัวร้าจ้าตัวอาจารย์เอาเมียนบีลงมาอยู่ไรเด้ถ้าจ้าช่วยยันดูโก้เพชรชาบีมังสวรรค์เนี่ยน่าอุเรตุยสงฆ์มาไม่ละส่วนเนี่ยงาเกิดสัตว์คุมากุญีบาลอ่ะงานแน่นอนมาอ่ะต่ออาจารย์สกามยาลาเลยปรอเฮจีฮะ ตู้เย่วาดนาตายเปล่าแต่ตาโกงาไปลุไม่อาบุเมกูยินไงบ้างล่ะลุไม่เมียเน่ทัวร์ค่ะมังสวรรค์เลยแม่ลาบะเศรษฐีดงตะควาตาเหล่าตายาบะกากูยินไงจังมาพยาลุชาวเตน่าเน่มังสวรรค์ตายาแน่นอนกูไล่ป่าตัวเกเรเอรีเน่ยินลากันเวเน่ขามารอชาซาเปลี่ยนบีตเนียมากะละกาตะกูกะฮารากูตุยใจยาเร่ นี่ลากันซาไลด้าเน่ปรอเฮจิการอท้องสันตายอามนาเรียนเปียวบาลีโยตุบเซจิฮารายฮารายก็เลยการเอากามังสวรรค์เลยเอเยนเต็มเผาทารีเปล่ากาเซจิดงนี่กูพี่ยูพี่ยีตุนลีเร่ปรอเฮจิการเลยลาดมีเซจิดงนี่กูสกับพี่ยาลายามาสุราจังมาติมาตานเดมิวชาปิดาโปมังสวรรค์แทงานเน่เซจิดงตะควาตาเหล่ากงดวาเกบิเม่ปรอเฮจิการอเอเมียนมาพี่สกับพี่นี่ดงเม่ ถ้าเป็นเมตุเย่ไปเทมาอาการยาขลาจังกูรอตุเมียนาช่วงเมเมจิกาพอบยาเลียตาพินีราโปถ้าจังไปยังเมียกาเลยโอปรอเฮจิสกับพี่นาเลยบ้าโอโลตายอยู่ยาเร่ปรอเฮจิเลยเอ็งกูเปียนาเลยขามารอเอรีนินแต่ยาเป็นโลเซจิดงเรียดังกูมาชิวมาลานเอแคนซานียาเร่แล้วตอนนี้มันเน่เวียมยาตัวกามาตัดตายาตัวราโป น้องน้องมารอที่รู้มิวสกามยามยามมาเปลี่ยนรับบุเป็นยังไม่มีเลยน้าฉันตาบูสามยาปีเดมังสวงกูอ่ะคงจะกังลาเร่ชัวจีลียากูอ่ะเป็นซาปีตนารอมุไลปารอตเตะกุ้ยอ่ะกูเดินเสียบีมาการอไม่เข้าเงี้ยอีพากินสุเร่ปมยินลีเป้พี่ปาร์เรชินแต่คารองาเสียพี่ตูเชติจีฮะลูเวนเดดงาซีเซนฉันตาจวยวาดูพี่เคเร่ กามกงโนเยอพี่กูชูมินบีเชติยังแฮมพิวจินเยกางจูเชนตากูชูมินตงเตกาตอทลาเกเรมาจากเกมาเบแซนตมาเปดดีกูยาชิบีอีเจนยิงเดลลาเรกางจูเชนตากูแคนซายาราโปเอรียเตจีแทงกูเฮียโคลงลาจาเรแต่เบยเตริมาเลชิดมียาซีเจนโนกูสโลเคจาเร ดีโลเน่อาศัยกำลังเกเรเสด็จงายารู้ฮะมันน้องตีจาร์เรเสด็จตบ้าพิลาเกราโปทุยเสด็จการอตุยเจ้าหนึ่งงานเอโกและมาบีวิญญาลาเรมวยเฮาเป้าซาลีโกแพนบีวันลงกลางเนมาเทกาตาตมีพี่เน่มวยจาร์ทาร์เรตุพี่เต้ที่เจ้าอยากโกเสียยเดจีจาร์ดีโรทุยเสด็จเงโกคอยูบีแต่เป็นไง เสด็จเดบ้าพี่ปาเลยเนี่ยจันจันแพนแพนมวยเข้าเงี้ยกูตาแม่มวยจ้าทาร์เรสุราแม่บีตลอดลูซีซีมีเมียลีเร่เสด็จเงี้ยกาเลยแม่บ้าพี่พี่อาลูชาวเตนอเสียยาเสด็จจีกาแต่เป้มวยเข้าเนี่ยลูดาอาจารย์ต้องเวียนชีเยสุราเป้ร้องกามามาชีเกบ้าบุน่าวเลยชีเมมะฮู้เต็นเดบ้ากาอาเป้มาเป็นพิวซูยูยาทาร์เป้เม่ตันนี่จ้ารอเต็งกูแชมป์พิวมาตีจ้าพี่ ถ้าเจ้ากูรู้เพื่อไม่ตีแย่มาฆ่าชีเจมาเลยอยากจะอยากตัวยาวกูลุไล่บาบีลูเปลี่ยนเลยถ้าเป็นเมื่อจะตีเงี้ยก็รอเต็มมาพยามวยเฮาเนี่ยลูดามิวมาดูสักชานานี่เป็นเมื่อถ้าเป็นรอตัวตากลีตาพี่นี่ไปตาลีกูส่งเพื่อผู้เข้มแข็งลาบาร์เรพยาลูชาวเต็มบีมวยเฮาเงี้ยกูมวยจามีมวยจ่าทากเลย
ဒီလိုနဲ့တနေ့တော့ခါမှာတော့တပည့်ယတိရိဟာတတိရိရှာဖွေဖို့အတွက်တောရဲကိုထွက်လာကြတာပေါ့။မွေဟောင်းငယ်ကိုမွေစားထားတဲ့ယတိလည်းသူတို့နဲ့တူပါလာခဲ့တယ်။သူကသူ့ရဲ့မွေစားသားမွေဟောင်းငယ်သူ့မရှိတော့ထွက်သွားမှာဆိုတာကြောင့်ဝလုံးခေါင်းဝါကိုတကိုင်းစာရီနဲ့ပိတ်ဆို့ထားခဲ့တယ်။ ရတဲ့ရီလေကောင်းတော့ရာရတတိတွေကိုရှာပွေးရင်လဲလဲကြရအတော်ကြီးခရီးပောက်သွားတဲ့အခါမွန်းတဲ့ခါနီးမှာအရသာချုံမြိန်နဲ့တတိတွေကိုတွေ့ကြတာကြောင့်စွယူစားတောက်ကြတယ်။စားတောက်ပြီးနောက်ခရီးပန်းဝမ်းဝပြီးအိတ်ဆက်အနာယူကြတဲ့အခါညနေဆောင်သွားမှနိုးကြတာပေါ့။ဒီရချိန်မှာကြောင်းကိုပြန်နေရင်လဲအချိန်မရှိတော့တာကြောင့်ထိုနေရာမှာပဲညအိတ်လိုက်ကြတယ်။ နောက်နေ့ရောက်ပြန်တော့လေတတိရီဟာစားကောင်းလာတာကြောင့်တောထဲမှာပဲဆက်နေကြတယ်။မွေဟောင်းငယ်ဖခင်ယတိကတော့အနေထိုင်ခက်နေတာပေါ့။သူ့သားမွေဟောင်းကလေးအစာရင်စာပြက်လက်နေမှကိုဆိုလို့ကျောင်းသင်ငန်းကိုပြန်ကျင်းလာတယ်။ဒါပေမဲ့ခရီးလမ်းပန်းမကျွမ်းကျင်တာကြောင့်တက်ရောက်တဲလဲခွဲပြီးမပြန်ရဲဘူး။ဒီလိုနဲ့သုံးရက်မြောက်တဲ့နေ့ကြမှာပဲအဖော်ယတိရီနဲ့တူပြန်လာခဲ့ရတယ်။ ကျောင်းသင်ငန်းကိုရောက်တာနဲ့တပြိုင်နက်ယတိဟာသူ့ရဲ့သားငယ်မွေဟောက်ကလေးကိုထားတဲ့ဝလုံးကောင်းကလေးကိုညောင်ဆောင်အောက်ကထုတ်ယူလိုက်တာပေါ့။စိုးပိတ်ထားခဲ့တဲ့တက်ကိုင်းစာကလေးတွေကိုဖယ်ရှားပြီးတောထဲကရှာပေးလာခဲ့တဲ့စားစရာကလေးတွေကိုလက်ဝါးထဲမှာထည့်ပြီးတားကြည့်ရင်ဟောရီမှာတားစားဖို့ယူလာပြီးစားပါပြီအမလီလှုပ်ကြပါအောင်အဆွေတို့လို့ဆိုပြီးအော်ဟင်လိုက်တယ်။ မွေဟောင်းကလေးကိုချော့မြူခေါ်ထုတ်နေစေမှာပဲအစာပြက်လက်လို့ဒေါသထွက်နေတဲ့မွေဟောင်းငယ်ကမွေစားဖခင်ယသေးရဲ့လက်ဝါးကိုကိုက်လိုက်တာပေါ့။အဲ့ဒီယသေးလည်းနေရာမှာပဲလဲကြသေးဆုံးသွားခဲ့ရတယ်။ဆရာယသေးကြီးကတော့တပည့်ယသေးရဲ့အလောင်းကိုပုတ်ကြီးတစ်ချိုပြီးတဲ့နာဆရာဖြစ်သူကအကျိုးစီးပွားဖြစ်စေခြင်းလို့ကြိုတင်ဆုံးမာတာကိုမလိုက်နာတဲ့သူဟာ မွေဟောင်းငယ်ရဲ့ဖခင်ယသိလို့ပဲအကျိုးမဲ့ပျက်စီးရပြီမိလို့ဆုံးမစကားမွက်ကြားလီတော်တဲ့ကွယ်။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။